ရခိုင်ပြည်နယ်ကြောက်ဘူးခရိုင်ပြန်ကြားရေးနဲ့ပြည်သူ့စစ်တမ်းရေးဥတီဌာနလူလူချေပြုတ်ဘိုးဌာနကွန်မြူနတီစင်တာခန့်မှမှာယနေ့နံနက်ပိုင်းကပြန်ကြားရေးနဲ့ပြည်သူ့စစ်တမ်းရေးဥတီဌာနနဲ့လူမှုဝန်ထမ်းဥတီဌာနတို့ပူးပေါင်းပြီးကလေးလူသမားပပျောက်ရေးအသိပညာပေးတော်ရှုံဆွေးနွေးပွဲကျင်းပပြုလုပ်ခဲ့ကြပါတယ်။အဆိုပါအသိပညာပေးတော်ရှုံဆွေးနွေးပွဲမှာကြောက်ဘူးခရိုင်ပြန်ကြားရေးနဲ့ပြည်သူ့စစ်တမ်းရေးဥတီဌာနမှလက်ထောက်ညွှန်ကြားမှုဒေါက်ခင်ဦးနွယ်ကခရိုင်လူမှုဝန်ထမ်းဦးတည်ဌာနမှဒုတိယညွှန်ကြားမှုဒေါက်ခင်နှထွန်းအားခရီးလုံသမားပပျောက်ရေးနဲ့ပတ်သက်ပြီးတော့ယခုလိုပဲမေးမြန်းဆွေးနွေးထားပါတယ်ခင်ဗျာ။ပါရှင်။ဒီကနေ့ပြင်သစ်ပြုလုပ်တဲ့တော်ရှိုးလေးကတော့အရွယ်မရောက်သေးတဲ့ကလေးတွေကိုအလုံသမားမပြည့်စုံဘူးအတွက်ကလေးအလုံသမားပပျောက်ရေးအသိပညာပေးတော်ရှိုးလေးလည်းဖြစ်ပါတယ်ရှင်။ဒီတော်ရှိုးလေးမှာခရိုင်လူမှုဝန်ထမ်းဦးစည်းဌာနကခရိုင်ဦးစည်းဘူးဆီမဒေါက်ခင်နှထွန်းနဲ့ဆွေးနွေးသားမှာဖြစ်ပါတယ်ရှင်။မင်္ဂလာပါဆရာမရှင်မင်္ဂလာပါဟုတ်ကဲ့ပါရှင်ဒီကလေးလုံသမားဟာဒီလိုတော့အတိတ်ပဲဘယ်လိုမျိုးဖြစ်ဆိုပါလဲရှင်ကလေးလုံသမားပတ်ပြောရေးအသိပညာပေးတော်ရှိုးစီစဉ်မှာပေါ့နော်ဒီမှာဒီကလေးလုံသမားနဲ့ပတ်သက်ပြီးပြောခဲ့ပါတော့ဒီကျမတို့ရဲ့ဌာနမီးတွေပေါ့နော်ဒီကလေးသူငယ်ဥပဒေပေါ့နော်ကျမတို့ကလေးသူငယ်ဥပဒေနဲ့ပတ်သက်ပြီးအသိဉာဏ်ရှင်းပြလိုပါတယ်ရှင်နော်ကလေးသူကလေးဒီပေါ့နော်ကလေးသူငယ်ခွေးများဆိုင်ရာကုလသမဂ္ဂကွန်ဗင်းရှင်းမူကြမ်းကို1989ခုနှစ်နိုဝင်ဘာလ20ရက်နေ့မှာ44ချိန်မြောက်ကုလသမဂ္ဂအထွေထွေညီလာခံကနေပြီးတော့ပြည်ပဆိုင်ရာစာချုပ်အဖြစ်တည်ပြုလက်မှတ်ရေးထိုးခဲ့ပါတယ်။အဲ့ဒီတည်ပြုလက်မှတ်ရေးထိုးခဲ့ပြီးတော့1992ခုနှစ်မှာမြန်မာနိုင်ငံကနေစာချုပ်မှာလက်မှတ်ရေးထိုးပြီးတော့အဖွဲ့ဝင်ဖြစ်ပေါင်းနိုင်ပါတယ်။1993ခုမှာကလေးသူငယ်ဥပဒေမှာကလေးသူငယ်ရဲ့အသက်ကို16နှစ်အဖြစ်သတ်မှတ်ထားပြီးတော့2019ခုနှစ်မှာတော့ကလေးသူငယ်ခွေးများဆိုင်ရာဥပဒေမှာကလေးသူငယ်ရဲ့အသက်ကို18နှစ်အဖြစ်သတ်မှတ်ထားတာဖြစ်ပါတယ်။ခုနကဆရာမမိခဲ့သလိုပေါ့နော်ဒီကလေးသူငယ်ကလေးအလုပ်သမားဆိုတာဘာလဲဆိုတော့ဒီဥပဒေမှာပေါ့နော်ကျွန်တော်တို့ဒီကလေးသူငယ်ခွင့်ရမ်းဆိုင်ရာဥပဒေမှာဘယ်လိုသတ်မှတ်ထားလဲဆိုတော့မြန်မာနိုင်ငံကလေးသူငယ်ခွင့်ရမ်းဆိုင်ရာဥပဒေမှာအလုပ်လုပ်ကိုင်နိုင်စွမ်းရှိတဲ့အသက်14နှစ်အထက်ကလေးသူငယ်တွေကိုကလေးအလုပ်သမားအဖြစ်လုပ်ကိုင်ခွင့်ပေးထားပြီးတော့ကလေးအလုပ်သမားလို့လည်းသတ်မှတ်လို့ရပါတယ်ရှင်။အဲ့ဒီကလေးပေါ်တော့ဒီအသေးသတ်မှတ်ထားတဲ့ကလေးအသက်14နှစ်ထက်ပိုကြီးတဲ့ကလေးသူငယ်တွေနင်းနဲ့ကျန်းမာရေးကောင်းမွန်ပြီးတော့သက်ဆိုင်ရာအလုပ်ကိုလုပ်ကိုင်နိုင်စွမ်းရှိခဲ့လို့ရှိရင်ပေါ့နော်အဲ့အရာကိုပေါ့နော်ဒီအလုပ်သမားရေးရာဥပဒေနဲ့အညီအလုပ်လုပ်ပိုင်ခွင့်ရှိတယ်လို့ဥပဒေမှာပြဋ္ဌာန်းထားတယ်။ဟုတ်ကဲ့ပါရှင်။ဒီကလေးအလုပ်သမားဘာလို့ပြောရတဲ့အကြောင်းရင်းကိုပြသိရှင်ပါရှင့်။ဖြစ်ပေါ်ရတဲ့အကြောင်းရင်းကတော့ကျွန်တော်တို့မိသားစုစာဝင်တွေပေါ့နော်ဒီမိသားစုစာဝင်တွေခက်ခဲတာရဲ့နောက်ဆင်းရဲနှွန်းပါတာရဲ့နောက်တဘာဝဘေးရန်တွေအကြောင်းပေါ့နော်စားနေရခဖူးလုံးမှုမရှိတာရဲ့ပြည်တွင်းပဋိပက္ခများကြောင့်ဆင်းရဲနှွန်းပါမှုနဲ့ရွှေ့ပြောင်းနေထိုင်ရခြင်းကြောင့်လူမှုစီးပွားရေးဘဝကြက်တဲ့တွေကနေတဆင့်ပြီးတော့ပေါ့လူငယ်လေးရွယ်တွေဟာပညာရေးဆုံးခန်းတိုင်အောင်မတင်ကြရဘဲနဲ့ကလေးအလုပ်သမားဖြစ်အသုံးပြုခြင်းခံရတာကိုဖွံ့ဖြိုးဆဲနိုင်ငံတိုင်းမှာနိုင်ငံတွေမှာတွေ့ကြည့်ကြုံတွေ့နေရတာဖြစ်ရှိပါတယ်မြန်မာနိုင်ငံအနေနဲ့တော့ပေါ့နော်ဒီကလေးအလုပ်သမားပပျောက်ရေးဆိုင်ရာအမျိုးသားအဆင့်လုပ်ငန်းစီမံချက်2019-2023ကိုရေးဆွဲအကောင့်ထဲဖော်လျက်ရှိကြောင်းသိရှိရပါတယ်ရှင်ဟုတ်ကဲ့ပါရှင်ဒီကလေးသူငယ်ဟာဒါဆိုလို့ဒီပေါ့နော်ဒီအလုပ်သမားတွေဟာဆိုလို့ရှိရင်ဒီအတိအကျတော့ဒီစာဝတ်နေရေးကြောင့်ပေါ့နော်စာဝတ်နေရေးကြောင့်အခက်အခဲအကြောင်းဒီလိုအလုပ်သမားတွေပြစ်ပေါ်ရတဲ့အချိန်ဖြစ်တယ်လို့ထင်ပါတယ်နော်ဆရာမရှင်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါရှင်ဒီကလေးအလုပ်သမားနဲ့ဟောပတ်သက်ပြီးတော့ပေါ့နော်ပြင်းမှုပြည်တယ်လေးတွေရှိပါသလားဟုတ်ကဲ့ပါရှင်ဒီကလေးအလုပ်သမားနဲ့ပတ်သက်ပြီးတော့ကလေးသူငယ်ကိုခိုင်းစေခြင်းနဲ့မှာခိုင်းစေတဲ့နေရာမှာပေါ့နော်တာမန်ပုံစံနဲ့အလုပ်ခိုင်းစေခြင်းနဲ့အဆိုးဝါးဆုံးပုံစံနဲ့အလုပ်ခိုင်းစေခြင်းဆိုပြီးတော့နှစ်ပိုင်းတွေ့ရှိရပါတယ်ရှင်တာမန်ပုံစံနဲ့အလုပ်ခိုင်းစေခြင်းကတော့ဒီဥပဒေရသတ်မှတ်ထားတဲ့အသက်14နှစ်အထက်ကလေးသူငယ်တွေကိုဥပဒေနဲ့အညီပေါ့နော်တပ်ဥပဒေသတ်မှတ်ချက်များနဲ့အညီအလုပ်ခိုင်းစေခြင်းဖြစ်ပါတယ်အဲပုံမှန်ပဲရှိပါတယ်။နောက်အဆိုးဝါးဆုံးပုံစံနဲ့လုတ်ခိုင်းစေခြင်းကတော့ကလေးသူငယ်ကိုရောင်းချတာတို့ကြေးကြုံကဲလို့ခိုင်းစေတာတို့နောက်ကြွေးမီနဲ့နှောက်ဖွဲ့ခိုင်းစေတာတို့နော်နောက်ပြည့်တန်စာဖြစ်လုတ်ခိုင်းတာတို့မူရစေဝါနဲ့ပတ်သက်ပြီးတော့ထုတ်လုပ်ခြင်းရောင်းချခြင်းတို့မှာကလေးသူငယ်တို့ကိုအသုံးပြုခြင်းတွေဟာဆိုလို့ရှိရင်ကလေးသူငယ်ကိုအဆိုးဝါးပုံစံနဲ့လုတ်ခိုင်းစေခြင်းဖြစ်တယ်လို့ပြဋ္ဌာန်းထားပါတယ်ရှင်။ကဲပါဆရာမရှင်ဒီကလေးလုတ်သမားနဲ့ပတ်သက်ပြီးတော့ပေါ့နော်ဆရာမထာကရဲ့ပူပေါင်းဆောင်ရွက်မှုတွေသိရှင်ပါတယ်ရှင်။ပူပေါင်းဆောင်ရွက်နေတဲ့ပေါ့နော်ဒီကျွန်တော်တို့ဒီမြို့ပေါ်မှာရှိတဲ့အကြောင်းတွေမှာအသိပညာပေးဖို့ပြောခွင့်လုပ်တာတို့နောက်ပြီးတော့ဒီကြေးရွာတွေမှာရက်ွက်ကြေးရွာတွေမှာနောက်ပြီးတော့အသိပညာပေးကလေးသူငယ်ခွင့်ရမ်းဆိုင်ရာဥပဒေကိုအသိပညာပေးခြင်းနဲ့ဒီကလေးသူငယ်တွေရဲ့အလုပ်နိုင်တဲ့အလုပ်နိုင်ပေါ့တော့ကလေးလုပ်နိုင်တဲ့ကလေးလုပ်သမားအဖြစ်လုပ်နိုင်တဲ့အသက်တွေပေါ့နော်အသိပညာပေးတယ်လုပ်ပါတယ်နောက်ပြီးတော့ဒီအလုပ်ရှင်တွေအနေနဲ့ဒီကလေးတွေကိုအလုပ်ချိန်နဲ့တတ်မှတ်ပြီးတော့ဆောင်ရွက်ပေးဖို့အတွက်လည်းအသိပညာပေးလုပ်ငန်းတွေမှာပါဝင်ပြီးတော့ဆွေးနွေးခဲ့ပါတယ်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါရှင်ဆက်မအနေနဲ့ဘာသာဖြစ်ဆက်လို့ရှင်ပြလာတယ်ရှင်
ကျွန်တော်တို့ဌာနကရင်းမြစ်ဆက်ပါပေါ့နော်ဒီကလေးလို့သမားပါပြောက်ရေးဒီတော်ချိုးရေးစီစဉ်တဲ့အပြင်နိုင်ငံတော်အနေနဲ့လည်းပေါ့နော်ဒါခဏဒီပါပြောက်ရေးအတွက်စီမံချက်ခုနကကျွန်မပြောခဲ့သလိုစီမံချက်နဲ့ဆောင်ရွက်နေရသေးတဲ့အတွက်ကြောင့်ကျွန်တော်တို့လည်းဝမ်းသာပါတယ်ပါပြောက်ကလေးဆိုတာတော့ကလေးရွယ်ပဲသူ့ရွယ်နဲ့သူ့အသက်ရွယ်နဲ့အလုပ်လုပ်လုပ်နေတဲ့ကလေးအသက်ရွယ်14နှစ်ဆ
ဒီကနေ့ပြည်သူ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 ့